စနေနေ့ကကျင်းပခဲ့တဲ့အမေရိကန်ရုပ်ချင်ဒါရိုက်တာများအသင်းရဲ့စူပွေးပွဲခန်းနာပိတ်ပွဲမှာတော့ကောင်းဆုံးဒါရိုက်တာဆုကိုရရှိခဲ့တဲ့ဂီရဲမိုဒေတိုရိုဟာအပိတ်နှုတ်ဆက်စကားအနေနဲ့ရုပ်ချင်ရက်ကူဖို့ဒါရိုက်တာတွေကိုငှားတဲ့အခါမတူကွဲပြားမှုတွေကိုထည့်သွင်းစဉ်းစားပြီးစိတ်တွေကိုဖွင့်ထားကြဖို့ရုပ်ချင်ထုတ်လုပ်ရေးတွေကိုအသနာခံတောင်းဆိုခဲ့ပါတယ်။မက္ကဆီကိုလူမျိုးဒါရိုက်တာဒေတိုရိုဟာစင်မြင့်ပေါ်မှာပြောကြားခဲ့တာတွေကိုစင်မြင့်နောက်ကမှမီဒီယာတွေကိုပြန်လည်ရှင်းပြခဲ့ပါတယ်ပရိုဂျူဆာဒါရိုက်တာတူအနေနဲ့မျိုးမျိုးကွဲပြားပြီးစုံလင်လာတဲ့ခန်းကဏ္ဍတွေပါဝင်အောင်ဆောင်ရွက်ခဲ့ရတယ်လို့လည်းဒေတိုရိုကရှင်းပြခဲ့ပါတယ်။ I think that the overall is Yushin တဲမှာခန်းကဏ္ဍတွေစစ်စစ်ပါဝင်တယ်လို့ကျွန်တော်ထင်ပါတယ်။ပထမဆုံးကဏ္ဍကတော့တွဲဖက်ရှာတာပါ။တီထွင်ဖန်တီးနိုင်စွမ်းရှိသူမျိုးပေါ့။ကျွန်တော်အလို့အတွက်တော့ကြီးကျယ်တဲ့တွဲဖက်တအူးဖြစ်တဲ့ Vanessa Rugo ကိုရရှိထားပါတယ်။သူဟာ Yushin ဇညုံးတွေကိုရေးပစ်ခဲ့တယ်လို့သူရေးတဲ့အပိုင်းကလည်း Octavia နဲ့ Sally တို့အတွက်အင်အားကြီးမှပြီးရှုပ်ထွေးပါတယ်ဒါအပြင်ထုတ်လို့ရေးပိုင်းမှာလည်းပါဝင်ခဲ့ပါတယ်ဒါခရိုက်ကူးရေးတာဝန်တွေပေးနေတာမျိုးမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ပရိုဂျူဆာလုပ်ခဲ့ပါတယ်ကျွန်တော်အနေနဲ့အားပေးမြင့်တင်မှုတွေပြုလုပ်နိုင်ဖို့ကြိုးစားနေတယ်လို့ဒီအသံတွေကနေလမ်းကြောင်းတွေရှာဖွေနိုင်မယ်လို့မျှော်လင့်ပါတယ်ကျွန်တော်အနေနဲ့ကွဲပြားမှုတွေအကြောင်းကိုကြီးပဲပြောနေတာမဟုတ်ပါဘူးလက်တင်အမေရိကမှာထုတ်လုပ်နိုင်ဖို့နဲ့ဖြစ်နိုင်ခြေရှိတဲ့အရာတွေကိုပုံမခိုင်မာလအောင်လှုပ်ဆောင်ပြီးဘယ်သူ့ကိုမဆိုအကောင့်ထဲပေါ်ခွင့်ပေးနိုင်မှာပါ10 years ago ဒါရီကတကယ်လက်မှုပညာရပ်တွေဖြစ်ပြီးလှုပ်ဆောင်ရမယ့်တာဝန်တွေအားလုံးကိုလက်ခံဆောင်ရွက်သွားနိုင်မှာပါလွန်ခဲ့တဲ့10နှစ်လောက်တုန်းကကျွန်တော်တို့လက်တင်ဒရိုက်တာတွေနဲ့တရုတ်ဆောင်တွေအတွက်နေရာကန့်သတ်မှုတွေရှိခဲ့ပါတယ်ကျွန်တော်တို့ရဲ့စူးစမ်းအထောက်မှုတွေဟာမပြီးဆုံးသေးပါဘူးဆက်ပြီးတော့လှုပ်ဆောင်နေကြတုန်းလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အတွက်တော့လက်ရှိမှာတရုတ်ဆောင်တွေအစိုးရတွေကြီးထွင်ဖန်တီးသူတွေရဲ့အားပေးကူညီမှုစိတ်ကိုမြင့်တင်ပေးနေတာတွေ့ရပြီးတော့သူတို့ရဲ့နေရာဟာအခုအချိန်မှာတိတာထင်ရှားစွာနဲ့အင်အားကြီးတာကြောင့်ဒီအတိုင်းပဲရှစ်ဆက်လှုပ်ဆောင်သွားဖို့လိုအပ်ပါတယ်။ဒါကြောင့်စုံမတ်တစ်ခုမှာတော့ကျွန်တော်အားလုံးထုတ်ဖို့ပြောဆိုမှုတွေရှိလာမှာပါ။ဒေတိုရိုဟာဟောလိဝုဒ်မှာမတူညီတဲ့ကွဲပြားမှုတွေတိုးတက်လာတာအရင်တုန်းကတည်းကတကယ့်ဖြစ်ရမယ့်တစ်ခုဖြစ်သလိုဒီလိုသက်သေတွေကိုအမေရိကန်ရုပ်ချင်ဒါရိုက်တာများအသင်းစူပွေးပွဲရဲ့ဇာခရင်စီးရင်ကိုကြည့်လိုက်တာနဲ့သိနိုင်မှာပါလို့လည်းဆိုပါတယ်။